hello အားလုံးပဲမင်္ဂလာပါ MNDDC ကွန်မြူနတီနဲ့ကြာနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စူးမဖြစ်ပါလေညီမအခုပြပြပေးသမားကတော့ဖိန်တူးလေးကြောင့်ပြပြပေးသမားဖြစ်ပါတယ်အရင်ဆုံးဖိုင်တဲ့ကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ်ဖိုင်ဖိုင်ကနေပြီးတော့ open keyboard ဆိုရင်တော့ control o နှိပ်ပြီးလို့ရပါတယ်ပြီးရင်ကမိမိယူမဲ့ပုံလေးကိုကလေးလေး control လေးနဲ့ဖိပြီးတော့ကလေးလေးချလိုက်ပါချပြီးတော့ open ကိုနှိပ်လိုက်ပါ။နှိပ်ပြီးဆိုရင်ဒီမှာပုံလေးရလိုက်ဖြစ်ပါတယ်။အရင်ဆုံးဒီ copy ခွက်လေးကို frame 2လေးနဲ့လွတ်ပြတော့မှာဖြစ်ပါတယ်။ frame 2လို့ယူပါမယ်။ယူပြီးတော့ဒီနေရာလေးမှာဒီအဝိုင်း use the mouse to create a new application ဟာကိုရွေးပါမယ်။ရွေးပြီးတော့ဒီဟာကို click လေးနဲ့ဖိဆွဲပါမယ်။ဖိဆွဲမယ်။ဆွဲပြီးတော့မိလိုအပ်တဲ့နေရာလေးတွေကိုအတိအကျချပါမယ်။ဒီကြချပြီးသွားပြီဆိုရင်တော့ဒီဖိန်လေးထဲမှာပုံလေးတစ်ပုံထည့်ပါမယ်ဒီပုံလေးကိုထည့်မှာဖြစ်တယ်ဒီပုံလေးကိုမူတူနဲ့ယူပါမယ်ဒီညာနေပြောမူတူနဲ့ယူလို့ရသလိုကီးဘုတ်ပေါ်ရဆိုရင်တော့ V ကိုနှိပ်ပြီးတော့လည်းယူလို့ရပါတယ်ဒီပုံလေးဆွဲလာလိုက်ပါဆွဲပြီးတော့ဒီညာလေးမှာဒီအလဲတက်တက်ရောက်မှလှုပ်ချလိုက်ပါအဲလိုဆိုတော့ဒီမှာပုံလေးဝင်သွားဖြစ်ပါတယ်အဲဆိုရင်အနောက်ကိုခောက်ဝေးလိုက်ပါဒါဆိုရင်တော့ဒီမှာဖိန်ဒါကအဝိုင်းပုံစံလေးဖိန်ထည့်တာပါနောက်တစ်ခုကကြောက်လေးတော့ပုံစံလေးထည့်ပြပေးတော့မှာဖြစ်ပါတယ်ဖိန်တလူဖိန်တူးလို့ယူလိုက်ပါမယ်ယူပြီးတော့ဒီမှာလေးတော့ပုံစံလေးပြီးရင်ဒီပုံလေးကိုကလေးနဲ့ဖိဆွဲပါမယ်မိလူရင်းတဲ့နေရာကိုချပစ်လို့ရပါတယ်များကောင်းလေးပေါ်လာမှဆွဲလို့ရမှာပါမဆွဲပြီးတော့ ਈ ဆိုရင်တော့ဒီဖိန်လေးထဲမှာပုံလေးတစ်ပုံထည့်ပါမယ်ဒီပုံလေးကိုမူတူနဲ့ယူလိုက်ပါယူဝါဆိုရင်တော့ control v နဲ့လည်းယူလို့ရပါတယ်ယူရပုံလေးအလေးတက်တက်မှလာချလိုက်ပါချပြီးတော့ကျဒီမှာ frame လဲဝင်တော့ဖြစ်ပါတယ်အဲဆို frame 2လေးကိုနားလည်မယ်လို့ထင်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကတော့ object selection 2လေးကြောင့်ပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file နဲ့ကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ်ပုံလေးသွားမယူခင်ဒီ frame 2လေးနဲ့လောက်ထားတဲ့ပုံလေးကိုမိမိကတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as ပြောပါဆိုရင်တော့ control shift s နဲ့ save ထားလို့ရပါတယ် save on your computer ကိုညီမကတော့ ss file ထဲမှာထည့်မှာဖြစ်လို့ဒီညာလေးမှာပုံလေးကိုနာမည်ပေးလိုက်ပါမယ်02ဆိုပြီးပေးလိုက်ပါမယ်ပေးပြီးတော့ဒီပုံလေးကိုမိကပြန်ပြီးတော့ပြင်အောင်မယ်ဆိုရင် for psc နဲ့တုံးလိုက်တိတ်လိုက်ပါတကယ်လို့ပြန်ပြီးတော့မပြင်ရှင်တော့ဘူးဆိုရင်တော့ jpeg file နဲ့တိတ်ထားဖြစ်ပါတယ်ညီမကတော့ jpeg file နဲ့တိတ်ထားပါမယ်တိတ်ပြီးတော့ save ကိုနှိပ်လိုက်ပါအဲဆို quality မှာကြောက်အများဆက်နှစ်ဖြစ်နေရပါမယ်ဆက်နှစ်ဖြစ်နေရပြီးရင်ဒီဟာကို okay နှိပ်လိုက်ပါ okay နှိပ်လိုက်ပြီဆိုရင်ဒီမှာ save ပြီးသွားဖြစ်ပါတယ်အဲဆိုရင်တော့ objectselection tool ရဲ့အတွက်ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard wall ဆိုရင်တော့ control o နှိပ်ပြီးလို့ရပါတယ်ပြီးရင်တော့မိမိယူမဲ့ပုံလေးကိုကလစ်လေးချလိုက်ပါချပြီးတော့ open ကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်ဒီမှာပုံလေးပေါ်လာပြီဖြစ်ပါတယ်အဲဆိုရင် object selection tool ကိုယူပါမယ် selection tool ကိုယူပြီးတော့ဒီတောက်ဆုံးလေးကနေပြီးတော့ဆဆွဲလိုက်ပါကလေးလေးနဲ့ဖိဆွဲပါဆွဲပြီးဆိုရင်တော့လှုပ်ချလိုက်ပါဒီမှာဆိုရင် selection ကအတိအကျဝင်နေပါတယ်ဘာလို့ဆိုတော့ညီမဒီပုံကိုပန်တူးလေးနဲ့ထိချတာဖြစ်တဲ့အတွက်ဒီပုံ selection လေးကအတိအကျဝင်နေတာဖြစ်ပါတယ် object selection tool ဆိုတာကတော့မိမိလုပ်မဲ့ object နေရာကိုပဲ selection ထည့်ပေးတော့မှာဖြစ်ပါတယ်ဒီဟာပန်တူးဒီပုံကကတော့ပန်တူးလေးနဲ့ထိချတာဖြစ်တဲ့အတွက်တိကျရတာပဲဖြစ်ပါတယ်တကယ်ညီမတို့ကပန်တူးလေးနဲ့မလီထားတဲ့ပုံကိုလုပ်ကြည့်ပါမယ်။ file ကနေပြီးတော့ open keyboard ဆိုရင်တော့ control o နှိပ်လိုက်ပါ။မိယူမဲ့ပုံကိုကလစ်လေးချပြီးတော့ open ကိုနှိပ်လိုက်ပါ။
နောက်ပြီးတော့ဒီဟာကို object selection tool လေးနဲ့စဆွဲကြည့်ပါမယ် selection ဖြည့်ကြည့်ပါမယ်ကလေးလေးချပြီးတော့ဖြည့်ဆွဲလိုက်ပါဒီပုံဆိုရင်တော့ selection ဖြည့်တာအတိအကျမဟုတ်ပါဘူးဘာလို့လဲဆိုတော့ပန်တူးလေးနဲ့မလိလှရတဲ့အတွက်ပါဒီလိုဒီဟာကိုအတိအကျဖြည့်ရင်လည်းဆိုရင်တော့ quick selection tool လေးနဲ့ဖြည့်ပေးလို့ရပါတယ် quick selection tool လေးကိုယူပါမယ်ယူပြီးတော့ဒီ pointer size ဒီအကြီးသေးကိုကြတော့ keyboard ပေါ်ကဂွေဆောင်ဂွေမိတ်လေးနဲ့လုပ်ပေးလို့ရပါတယ်ငါတို့မိမိရတတိကျရလုပ်ချင်တယ်ဆိုရင်တော့မြင်ကွင်းကိုချဲ့ပြီးလုပ်ပါဒီ selection ကိုပြန်နှုတ်ချင်တယ်ဆိုရင်တော့ဒီညာဒီကနေပြီးတော့ subscribe from selection ကိုနှိပ်ပြီးလုပ်ရသလို keyboard ပေါ်ဆိုရင်တော့ alt လေးကိုဖိပြီးတော့လည်းလုပ်လို့ရပါတယ်pointer size ကိုကြတော့မိမိလုံးမဲ့ပုံရယ်မိလုံးမဲ့ပုံကိုကြည့်ပြီးတော့ pointer size ကိုအကြည့်သေးလုပ်ပေးလိုက်ပါ mouse ပေါ်ကဝီးလေးနဲ့ပုံကိုချက်ပေးလို့ရပါတယ်လိုမျိုး quick selection tool လေးနဲ့လိုအပ်တဲ့နေရာလေးကိုလုပ်ပေးလိုက်ပါဒီလိုဆိုရင်တော့ object selection tool လေးကိုသုံးတတ်မယ်လို့ထင်ပါတယ်နောက်ဆက်တစ်ခုအနေနဲ့ကကြတော့ဒီမှာ zone tool လေးကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး zone tool လေးကိုယူပါမယ်ယူပြီးတော့ဒီမှာဒီရာကို wheel လေးနဲ့လုပ်ကြည့်ပါမယ် wheel လေးနဲ့ဒီမှာမြေခွင်းကိုချဲလိုက်ကျုံလိုက်လုပ်လို့ရပါတယ်ကြည့်လို့ဒီလိုလုပ်လို့ရနေရာကြတော့ edit အတိကနေပြီးတော့ preferences january ကနေပြီးတော့ two zone width value ကိုအမှတ်ချထားတာပါဒီလောက်တော့ကြောင်းအမှတ်ဖြုတ်ကြည့်ပါမယ်အမှတ်ဖြုတ်ကြည့်ပြီးတော့လုပ်ကြည့်ပါမယ်ပြီးရင် okay နှိပ်လိုက်ပါနှိပ်ပြီးတော့ဒီဟာလေးကိုလုပ်ကြည့်လိုက်ပါမရပါဘူးเนาะ wheel လေးနဲ့ wheel လေးနဲ့မြင်ကွင်းကိုချဲလို့ကျုံလို့မရပါဘူးဒါဆိုရင်တော့ edit ကနေပြီးတော့ preferences ကနေပြီးတော့ january ကနေပြီးတော့ two zone width value ကိုအမှတ်ချထားရင်တော့ wheel လေးနဲ့မြင်ကွင်းကိုကျုံလိုက်ချဲလိုက်လုပ်လို့ရပါတယ်တကယ်လို့အမှတ်မချထားဘူးဆိုရင်တော့ရမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ကအမှတ်ချထားလိုက်ပါမယ်ချစ်ပြီးတော့ okay ကိုနှိပ်လိုက်ပါလို့ဆိုရင်တော့လုပ်လို့ရသွားပါပြီနောက်ထပ်တစ်ခုနေရာကျတော့ hand tool လေးကြောင့်ယူပါပြီးတော့မှဖြစ်ပါတယ် hand tool လေးကိုယူပါမယ်ယူပြီးတော့ hand tool လေးကျတော့ဒီဟာကိုကလစ်လေးနဲ့ဒီလိုဟိုဘက်ချွေလိုက်ဒီဘက်ချွေလိုက်လုပ်လို့ရသလို keyboard ပေါ်ဆိုရင်တော့ space bar လေးနဲ့လုပ်လို့ရပါတယ်ကလစ်လေးကိုဖိဖိလုပ်ကြည့်ပါဒီမျိုးလုပ်လို့ရပါတယ်ဒါကြောင့် hand tool နဲ့လုပ်တာပါ hand tool ကကြောင့်မမိလို့ခြင်းနဲ့ဘက်ကိုဆွဲပုံကိုဆွဲပြီးလုပ်တာပါနောက်တစ်ခုကကြတော့ rotate beauty လို့ပြောပါတယ်ပါဖြစ်ပါတယ် rotate beauty လို့ယူပါမယ်ယူပြီးတော့ rotate beauty လေးမှာ rotation angle ဆိုပြီးပါပါတယ် rotation angle ကို180ဆိုပြီးထားကြည့်လိုက်ပါမယ်180အဲ့ဒါဆိုရင်ပြောင်ပုံကပြောင်မြန်ကြီးဖြစ်သွားပါတယ်တကယ်လို့180ကိုထပ်နှိပ်ကြည့်မယ်ဆိုရင်ရောလို့ဆိုလဲပြောင်မြန်ပဲအဲ့လို့ဆိုရင်ညီမတို့က90ထားကြည့်ပါမယ်90ဆိုရင်တစ်ဆောင်းလေးဖြစ်သွားပါတယ်တကယ်ဒီဟာကိုညီမတို့ကဒီ rotation angle ကနေပြီးတော့လှည့်လို့ရလှည့်လို့ရသလို
ဒီဟာနေပြီးကလေးလေးဖိပြီးလှည့်ကြည့်ပါမယ်ကလေးလေးဖိလိုက်ပြီးဆိုတော့ねဒီလိုပုံလေးပေါ်လာပြီဆိုရင်လှည့်ကြည့်လိုက်ပါဒီလိုလှည့်ကြည့်လိုက်ပြီဆိုရင်ဒီမှာပေါ်လာပြီဖြစ်ပါတယ်မပါမိမိတက်တဲ့ဘက်ကိုလှည့်တာလို့ရပါတယ်ဒါကြတော့ rotation angle ကနေပြီးတော့လှည့်လို့ရသလိုဒီမှာကလေးလေးဖိပြီးတော့လည်းလှည့်လို့ရပါတယ်ဒါဆိုရင် rotate view tool လေးကိုနားလည်မယ်လို့ထင်ပါတယ်နောက်တစ်ခုနေ့ကကြောင့်ဒီ zone tool လေးမှာပေါ့နော်ဒီ face screen နဲ့ face screen ကိုပြတ်ပတ်ပြီးတော့မှဖြစ်ပါတယ် face screen ကိုနှိပ်လိုက်ပြီးဆိုတော့ねဒီဟာမုံလားပုံမှန်အတိုင်းလေးပြန်ဖြစ်သွားပါတယ်တကယ်လို့ face screen ကိုနှိပ်လိုက်ပြီးဆိုရင်ဒီမြင်ကွင်းကချဲ့သွားမှဖြစ်ပါတယ်ဒီဟာနှစ်ခုကကြတော့ဒီဟာချုပ်တာဒါကြောင့်ပုံမှန်အတိုင်းပြန်ဖြစ်တာပေါ့ဒီဘက်က face screen ကကြတော့မြင်ကွင်းကိုချဲ့လိုက်တာဖြစ်ပါတယ်ဒါဆိုရင်ခုနပြောသွားတဲ့2-4ခုအကြောင်းကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်